မင်္ဂလာပါပရိသတ်ကြီးတို့ဒီကနေ့မှာတော့2015ခုနှစ်ကထွက်ရှိထားခဲ့တဲ့ဟာတာကားလေးတကားကိုတင်ဆက်ပေးသွားလိုပါတယ်စကားက Philip Fredman ဆိုတဲ့ကောင်းငယ်လေးတယောက်သူ့ရဲ့အပြုအမူတွေကြောင့်အရှိမကြောင်းများစွာထုတ်ခံခဲ့ရပြီးအခုမှဆိုတော့ Autolium Hub ဆိုတဲ့သူ့ရဲ့မြို့ဝန်းကျင်ကသူ့ကိုလက်ခံပေးတဲ့နောက်ဆုံးကြောင်းကိုပထမဆုံးကြောင်းတက်ရဲ့အနေနဲ့ကပြကရပြင်ဆင်လာရာကနေစတင်ပါရီအဆောင်အဦးရဲ့အိုဟောင်းပြီးအတုံးမပြုတ်ထားတဲ့တန့်စင်ခန်းပေါင်းများစွာထဲမှာလမ်းပြောင်းနေပြီးတဲ့နောက်သူတို့သားအဖကကျောင်းအုပ်ကြီးရဲ့ရုံးခန်းကိုတွားရောက်ကြပါရီကျောင်းအုပ်ကြီးဖြစ်သူဒေါက်တာရှမစ်ကော့စင်ဝိုင်ကဖိလစ်ဟာအစမ်းခန့်ကာလကိုကြော်ဖြတ်နိုင်ပါမလားစွာကိုတန်တရားရှိနေပေမဲ့သူကိုယ်တိုင်တက်တည်ပြခွင့်ပြုလိုက်ပါရီဖိလစ်ကိုအတန်း 5BC ပို့လွတ်လိုက်ပြီးနောက်သူမစီကိုကျောင်းစစ်စီအရာရှိဟမ်နင်ကလာတွေ့ပြီးတော့သူမကတော့သူနဲ့စကားပြောဖို့စိတ်မပါပုံဖြစ်နေခဲ့ပါရီဖိလစ်ရဲ့အဖေကကျောင်းအုပ်ကြီးကိုကြောက်ရင်သူမရဲစရာကောင်းတဲ့အဝတ်အစားတွေဝတ်ထားပုံကိုတွေးကြည့်တင်ပါရီဒီလိုဆိုတော့သူဟာသူမကိုကြောက်ရတော့မှမဟုတ်ဘူးလို့တားဖြစ်တဲ့သူကိုအကြံပေးပါရီဖိလစ်ကအတန်း 5B ကိုဝင်လာခဲ့ပြီးတော့ဒရုန်းနဲ့ကစားနေတဲ့မာရီယိုနဲ့သူ့ရဲ့အဖွဲ့သားတွေဖြစ်တဲ့ရောဘတ်နဲ့ခရစ်ပတိုနဲ့မိတ်ဆက်ပါရီတိတ်မကြခင်မှာကျောင်းအုပ်ကြီးကလည်းအတန်းထဲကိုဝင်လာလိုက်ပြီးဖိလစ်ကိုအယ်လာရဲ့ဘေးမှာထိုင်ဖို့ပြောကတင်ချသင်ခန်းစာကိုစတင်ကြပါရီအတန်းပြီးနောက်မာရီယိုနဲ့သူ့ရဲ့အဖွဲ့ဟာဖိလစ်စီကိုရှီကပ်လာကြပြီးသူတို့အဖွဲ့ထဲမှာပါဝင်ခြင်းနဲ့ဆိုရင်တော့စိန်ခေါ်မှု၃ခုကိုလုပ်ရမယ်လို့ရှင်းပြပါရီပထမဆုံးတစ်ခုကတော့ညမောင်မိုက်တဲ့အချိန်မှာခြောက်ချားစရာကောင်းတဲ့ဆရာနားနေခန့်အဟောင်းထဲကိုဝင်ရောက်ရမှာပဲဖြစ်ပါရီဖိလစ်ကတော့တွန်းဆုပ်ပြီးထွက်လာခဲ့ပါရီဒါပေမဲ့သူဒီအကြောင်းကိုတွေးကြည့်ပြီးတော့ညမောင်တဲ့အချိန်မှာပတင်းပေါက်ကခိုးထွက်ကကျောင်းကိုပြန်သွားဖို့ဆုံးဖြတ်လိုက်ပါရီကျောင်းဆောင်ဖြစ်သူမီရှယ်စကီကမမြင်ရတဲ့သတင်းတစ်ခုနဲ့စကားပြောပြီးနောက်အိမ်ကိုပြန်သွားခဲ့ပါရီဒါကိုတွေးလိုက်ကြတဲ့ဖိလစ်မာရီယိုရောဘတ်နဲ့ခရစ်ပတိုကထူးဆန်းစွာနဲ့ပျောက်ဆုံးသွားခဲ့တဲ့အရင်ကကျောင်းအုပ်ကြီးဟောင်းဟူဒါစတီဘက်ရဲ့ဝိညာဉ်နဲ့သူစကားပြောနေခဲ့တယ်လို့ကောက်ချက်ချကြပါရီအဲဒီနောက်ဖိလစ်ကယေဆိုပိုက်ကန်တစင်ဆီယာနာနေခန်းဟောင်းထဲကိုတွားရောက်ခဲ့ပါရီအဲ့ဒီအခန်းထဲမှာဆိုတော့တိုင်းတစ်ပါးယာတနာဝီနဲ့ပြည့်နေခဲ့ပြီးအော်တိုလီယွမ်ဟပ်ရဲ့ပကြီးကားတွေကလည်းနေရအပေါ်မှာတိတာထင်ရှားနေပါရီပကြီးကားရဲ့အရှိမကွန်တိန်နာအခွက်တစ်ခုထဲကစိတ်ဝင်စားဖွယ်ရာအလုံးတစ်လုံးကိုတွေ့ရပြီးတော့ဖိလစ်ကအဲ့ဒီအလုံးကိုယူလာခဲ့လိုက်ပါရီအော်တိုရဲ့ပကြီးကားတွေကမျက်လုံးတွေဟာလှုပ်ရှားနိုင်ပြီးတော့သူ့ရဲ့အပြုအမူတွေကိုစောင့်ကြည့်နေတယ်ဆိုတာကိုတော့သူတတိမထားမိခဲ့ပါဘူးသူကပတင်းပေါက်မှာလက်ရန်ပြလိုက်ပြီးတော့မာရီယိုနဲ့အဖွဲကိုဝင်လာဖို့အချက်ပြလိုက်ပါရီဒါပေမဲ့ကျောင်းအုပ်ကြီးရှမစ်ကဖိလစ်ပြုတ်လိုက်တဲ့အတန်ကိုကြားသွားခဲ့ပြီးတိချင်စိတ်ဖြစ်သွားခဲ့ကအတန်လာရအတိုင်းလိုက်လာခဲ့ပါရီသူမကဖိလစ်ကိုမိသွားခဲ့ပြီးစူပူလိုက်ကသူ့ရဲ့အစမ်းကာလအဆုံးသတ်သွားပြီးတော့ကြောင်းထုတ်လိုက်ပါပြီလို့ပြောလိုက်ပါရီကျောင်းအုပ်ကြီးကဖိလစ်တကုကုကိုဝက်ထားခဲ့တယ်ဆိုတာကိုသဘောပေါက်လိုက်ပြီးတော့ထုတ်ပြဖို့တောင်းဆိုပါရီဖိလစ်ကလည်းယူထားတဲ့ဘောလုံးကိုတူနေရာတူပြန်ထားလိုက်ပြီးနောက်သူမကဖိလစ်ကိုဆက်ဆူခဲ့ပါရီဒါပေမဲ့ဖိလစ်ကမျက်လုံးတွေပိတ်ထားပြီးတော့သူမကြောက်ရစေဖို့သူ့ရဲ့အဖေအချံပေးတဲ့အတိုင်းရဲစရာကောင်းတဲ့အနေအထားတွေမှာသူမကိုမြင်အောင်ကြည့်နေခဲ့ပါရီရုတ်တရက်ထူးဆန်းစွာနဲ့ဘောလုံးကသူ့ဘာသာသူလေလာခဲ့ပြီးတော့အစကတော့ဖြည်းဖြည်းချင်းဖြစ်နေခဲ့ပြီးမဲ့ကွန်တင်နာကမီတောက်လာတဲ့အထိပို့ပို့မြန်လာခဲ့ပါရီဖိလစ်ကလည်းမျက်လုံးတွေကိုဖွင့်ကြည့်လိုက်ပြီးတော့ရှမစ်ထူးထူးဆန်းပျောက်ဆုံးသွားခဲ့တာကြောင့်ဗဟေးတွေဖြစ်နေခဲ့ပါရီတကယ်တော့သူမကအလွန်အရွယ်အစားတေးသေးလေးကိုကြုံသွားတာဖြစ်ပြီးသူမကိုယ်တိုင်လည်းဆွေးဆွာဖြစ်နေရပါရီမာရီယိုနဲ့သူ့ရဲ့အဖွဲ့အခန်းထဲဝင်လာတဲ့အခါမှာတော့သူမလန့်သွားခဲ့ပြီးဖိလစ်ရဲ့ကြောပွေအထက်မှာဝင်ပုန်းနေလိုက်ကဖိလစ်ရဲ့အိမ်ကိုပါသွားခဲ့ပါရီနောက်တနေ့မနေ့အိယာနိုးလာတဲ့အခါမှာတော့သူ့ရဲ့အိယာဘေးစပွဲအပေါ်မှာလူပစ္စည်းလေးချမစ်ကိုတွေ့လိုက်ရတာကြောင့်လန့်သွားခဲ့ပါရီသူကသူမဆူနေတာကိုမကြောက်ရစေဖို့သူမအသေးသေးလေးဖြစ်သွားပါစေလို့မင်းညာကဆူတောင်းမိခဲ့ကြောင်းဝန်ခံပါရီအဲဒီနောက်မနေ့စာပြင်းနဲ့သူမကိုပုံမှန်ရွယ်စားပြန်ဖြစ်အောင်ဆူတောင်းပေးဖို့ကြိုးစားပါရီဒါပေမဲ့တကယ်ကြီးမလာခဲ့ပါဘူးဖိလစ်ကရှမစ်ကိုစမ်းဝဲအထက်တွန်းချလိုက်ပြီးသူ့အဖေမမြင်အောင်ဝက်လိုက်ပြီးနောက်ကျောင်းကိုအမြန်ဆုံးလာခဲ့ပါရီကျောင်းမှာဆိုတော့မီရှယ်စကီနဲ့အတူစုံစမ်းစစ်ဆေးအရာရှိဟမ်နင်ကဆရာနားနေခန်းဟောင်းစီဧည့်သည်တွေခေါ်လာတာကိုတွေ့လိုက်ရပါရီဧည့်သည်တွေကတော့အမွာကောင်မလေးနှစ်ယောက်နဲ့ချမ်းသာတဲ့မိသားစုတစုပဲဖြစ်ပါရီသူကဒီအခန်းကိုကျောင်းသားမိဘကလပ်အဖြစ်ပြောင်းလဲပြီးတော့အော်တိုချန်ခဲ့တဲ့ယာတနာတွေအားလုံးကိုလွှင့်ပစ်ဖို့စီစဉ်နေခဲ့ပါရီအမွာနှစ်ယောက်ကမော်ဘလုံးကိုစစ်ဆေးကြည့်ကြပြီးရုတ်တရက်မိတောက်လာခဲ့ပါရီမီရှယ်စကီကမိသားဆေးဘူးကိုအသုံးပြုလိုက်ပြီးတော့မိသားစုရဲ့အားလုံးနဲ့ဟမ်နင်တို့အပေါ်ကိုအမြုပ်တွေထုတ်လွှတ်လိုက်ပါရီတခါဝါမှာဖိလစ်ကအထဲဝင်လာဖို့လုပ်နေပေမဲ့အခန်းထဲမှာလူဝဲရှိနေတာကိုမြင်လိုက်ရတာကြောင့်အံ့ဩတွားခဲ့ရပါရီရှမစ်ကဒါကိုမြင်ပြီးတော့စိတ်တူသွားလျာဖိလစ်ကိုစုံစမ်းစစ်ဆေးမှုနဲ့ရင်ဆိုင်ပြီးတော့ကျောင်းမှာသူ့ရဲ့လုပ်ပိုင်ခွင့်မရှိဘူးလို့ပြောခိုင်းပါရီသူဟာသူ့သားမာရီယိုကကျောင်းပြောင်းတော့မှဖြစ်ပြီးကျောင်းမှာကျောင်းသားအလုံးအလောက်မရှိတော့တာကြောင့်ပိတ်ပြရတော့မှာပါလို့ပြန်ဖြစ်ပါရီအဲ့ဒီနောက်တော့ဧည့်သည်တွေကထွက်သွားကြပါရီဖိလစ်ကဘာရီဖြစ်နေတယ်လဲလို့ရှမစ်ကိုမေးပါရီသူမကကျောင်းကိုပိတ်သိမ်းပြီးတော့လက်ရွေးစင်ကျောင်းအဖြစ်ပြန်ဖွင့်မှာပါလို့ရှင်းပြပါရီဖိလစ်ကသူမစီမှာအာဏာရှိတာကြောင့်သူ့ကိုရှင်းရှင်းလင်းလင်းဝန်ခံလိုက်မယ်ဆိုရင်တော့ကျောင်းမပိတ်သိမ်းရအောင်ကဲနိုင်မှာပါလို့တိုက်တွန်းပါရီသူ
သူမကငင်းနေခဲ့ပြီးတော့ဖိလစ်ဆမ်မီပွဲတွေအောင်မြင်ဖို့နဲ့အစမ်းကာလပြီးစီးဖို့ဆိုတဲ့စီကန်းတွေကိုတင်းကျပ်ထားဆဲပဲဖြစ်ပါတယ်သူ့ရဲ့ចောင်းအုပ်ကြီးကသူ့ကိုတကယ်လိုအပ်နေတယ်ဆိုတာကိုတဘောပေါက်လဲရသူမကိုသူ့ရဲ့ခဲတံအိတ်အထဲမှာထည့်ပြီးတော့တင်ချာဆမ်မီပွဲမှာကူညီပေးဖို့တောင်းဆိုလိုက်ပါတယ်သူမသူ့ကိုကူညီပေးမယ်ဆိုရင်တော့သူမကိုလည်းပုံမှန်ပြန်ဖြစ်အောင်ကူညီပေးမယ်လို့ကတိပေးပါတယ်တင်ချာဆမ်မီပွဲအတွင်းမှာမာရီယိုကဖိလစ်ကိုဒုတိယစိန်ခေါ်မှုပေးလိုက်ပြီးတော့ဒါကတော့သူနဲ့သူ့ရဲ့အဖွဲ့သား2ယောက်အတွက်ဆမ်မီပွဲအစားဖြည့်ပေးရမှာပဲဖြစ်ပါတယ်ဖိလစ်ကချမစ်ကိုကူညီပေးပါလို့အတင်းတောင်းဆိုပြီးတော့သူမကလည်းသူ့ကိုတကယ်ကူညီနေတဲ့ပုံပေါ်နေခဲ့ပါတယ်ကျောင်းစင်းတဲ့အခါမှာတော့ကျောင်းပေါဝအနာမှာသူမနဲ့စကားထပ်ပြောနေခဲ့ပြီးတော့ဆမ်မီပွဲအတွင်းမှာသူ့ရဲ့အပြုအမူတွေကိုတန်တရားဖြစ်နေတာကြောင့်လိုက်ကြည့်နေတဲ့အေလာရှိနေတာကိုတတိမထားမိခဲ့ပါဘူးသူမကသူ့အိမ်ပြန်ရလမ်းတစ်လျှောက်ကိုလိုက်လာခဲ့ပါတယ်ဖိလစ်စကိတ်စည်းလာရင်းနဲ့လဲကျခဲ့ကအေလာကရှမစ်ကိုတွေ့သွားခဲ့ပြီးသူမပုံမှန်ပြန်ဖြစ်လာအောင်ပြုလုပ်ပေးတဲ့နေရာမှာဖိလစ်ကိုကူညီပေးခဲ့ပါတယ်သူတွေကဆရာနားနေခန်းကိုလာခဲ့ကြပြီးတော့မင်းညကအခြေအနေကိုပြန်ပြီးတော့စီမံဖို့စူးစမ်းကြပါတယ်ဒါပေမဲ့ဘလို့မှအရာမထင်ခဲ့ပါဘူးဖိလစ်ကမော့အစွမ်းနာဘောလုံးနဲ့တကကုလောက်ရတယ်ဆိုတာကိုတဘောပေါက်နေပါတယ်ရှမစ်ကစောက်အဟောင်းဝင်နဲ့လက်ရေးစာမှုတွေကိုစုဆောင်းရတာကြိုက်သူတယောက်ဖြစ်တာကြောင့်သူမရဲ့အိမ်မှာဒီဘောလုံးအကြောင်းရှင်းပြထားတဲ့စောက်အုပ်မျိုးရှိနိုင်တယ်လို့ပြောပါတယ်အဲ့ဒီအချိန်မာရီယိုရဲ့အိမ်မှာဟမ်နင်ကចောင်းသားတစ်တယောက်ထပ်ပြီးတော့လက်ခံထားတာကြောင့်ចောင်းပိတ်သိမ်းမဲ့သူ့ရဲ့အစီအစဉ်မအောင်မြင်ဘူးဆိုတာကိုသိလိုက်ရပါတယ်သူကဒေါက်တာရှမစ်နဲ့အပေးယူတစ်ခုပြုလုပ်ရှင်ပြီးတော့အမြန်ဆုံးထွက်သွားပါတယ်ရှမစ်ရဲ့အိမ်မှာဆိုတော့ဖိလစ်နဲ့အေလာတို့ကဘောလုံးကိုဖွင့်လို့ရပြီးတော့အထဲမှာပြာတွေပါနေတာကိုတွေ့ရှိခဲ့ကြပါတယ်ရုတ်တရက်အော်တိုရဲ့သုံးဖက်မြင်ပုံရိပ်ကပေါ်လာခဲ့ပြီးတော့သူ့ရဲ့ဝိညာဉ်ကိုကျောင်းအဆောက်အဦစီပြန်ပို့ပေးဖို့မော်ပြတားရှင်လုံးကိုပြုလုပ်ထားပါတယ်သူတို့ကကျောင်းဟာအရင်ကျောင်းအုပ်ဟောင်းရဲ့ဝိညာဉ်ကျောင်းမဟုတ်ဘဲနဲ့အော်တိုဂရိုင်းကျောင်းကြောက်စရာကောင်းနေတယ်လို့အမှတ်ချက်ပြုကြပါတယ်ဝိညာဉ်ကအကြောင်းကိုအန်ဒီရဲ့ပြုတ်ဝတ်တဲ့သူနီးအမျိုးမျိုးနဲ့အယုအသေးတန်စီသူတိုင်းကိုကာကွယ်ပေးထားပြီးတော့ရှမစ်ကတော့ကျောင်းမပိတ်သိမ်းအောင်တားမြစ်ဖို့ဘာမှမလုပ်ထားသေးတာကြောင့်ပုံမှန်ပြန်ဖြစ်ဖို့ကြိုးစားတာကမအောင်မြင်သေးရတာပဲဖြစ်ပါတယ်ဖိလစ်နဲ့အေလာတို့နဲ့စကားပြောကြည့်ပြီးနောက်သူမကိုကျောင်းသူကျောင်းသားတိုင်းနီးပါးနဲ့တခြားအစုရှယ်ယာဝင်တွေကမုန်းကြတယ်ဆိုတာကိုသိသွားခဲ့ပါတယ်။နောက်တနေ့မှာဖိလစ်နဲ့အေလာတို့ကကျောင်းအတွက်အော်တိုရဲ့အစီအစဉ်ကိုအဖြေထုတ်ကြပြီးတော့သူကကျောင်းမှာစာတင်ကြားရတာကိုကစားကွင်းတစ်ခုမှလိုမျိုးပျော်ပျော်ရွှင်ဖြစ်စေရှင်တာဖြစ်ပါတယ်။တင်ချာနဲ့ပတ်ထဝီလိုမျိုးဘာတာရက်တစ်ခုစီကိုစားပြုနေတဲ့မြောက်အခန်းတွေကိုပြသထားရာမြေပုံဟောင်းတွေလည်းရှိနေပါတယ်။ရှမစ်ကစာတင်ကြားရတာဟာပျော်စရာကောင်းနိုင်မယ်ဆိုတဲ့စိတ်ကူးကိုတဘောမတူပါဘူး။ကျောင်းရောက်တဲ့အခါမှာတော့တင်ချာဆမ်မီပွဲရဲ့အဖြေတွေကလည်းပြန်ရလာခဲ့ပြီးအံ့ဩဖို့ကောင်းစွာနဲ့ပဲဖိလစ်ဟာဒီရရှိနေခဲ့ပြီးတော့မာရီယိုနဲ့အဖွဲ့ကတော့အေးဝေရကြပါတယ်။မာရီယိုကစိတ်တူသွားပြီးတော့ဖိလစ်နဲ့ထိတ်တိုက်တွေ့ကဖိလစ်ရဲ့ပစ္စည်းတွေကိုယူသွားခဲ့ပြီးတော့သူ့ရဲ့အိတ်အထဲမှာပါနေတဲ့ရှမစ်ပါသွားခဲ့ပါတယ်။ဖိလစ်နဲ့အေလာတို့ကလည်းရှမစ်ကိုပြန်ခေါ်ဖို့အတွက်မာရီယိုရဲ့အိမ်ကိုလိုက်သွားကြပါတယ်။သူတို့ရဲ့ထက်မြက်ကျွမ်းကျင်လာတဲ့အစီအစဉ်နဲ့သူတို့ကလည်းချမစ်ကိုအောင်မြင်စွာနဲ့ပြန်ယူခဲ့ပြီးတော့မာရီယိုရဲ့ရန်ကနေလွတ်မြောက်လာကြပါတယ်။ကျောင်းပိတ်သိမ်းဖို့ကိစ္စကိုဆွေးနွေးကြမယ့်အစည်းအဝေးကိုတားရန်အတွက်သူတို့နှစ်ယောက်ကျောင်းကိုအမြန်ပဲပြန်လာကြပါတယ်။ကျောင်းမှာဆိုတော့ဟမ်နင်ကကျောင်းကိုပိတ်သိမ်းရမယ်လို့ကောက်ချက်ချလိုက်ပြီးတော့ဆရာဆရာမတွေအားလုံးကလည်းအံ့ဩတုန်လှုပ်သွားကြပါတယ်။ဖိလစ်ကအစည်းအဝေးကိုဝင်ရောက်နှောက်ယှက်ခဲ့ပြီးရှမစ်လက်မှတ်ထိုးပေးလိုက်တဲ့သူ့ရဲ့ကျောင်းဝင်ခွင့်လက်ခံစာကိုပြသပေးလိုက်ပါတယ်။ဒါပေမဲ့ဟမ်နင်ကဇွဲကိုလက်မှတ်ထိုးပြီးခဲ့တဲ့သူဟာရှမစ်ဆိုတာတကယ်ဟုတ်ရဲ့လားဆိုတာကိုတေချာမသိတာကြောင့်အပိုင်ပိုင်ဆုတ်ပြဲပြလိုက်ပါလိသူကကျောင်းအာနာပိုင်အဖွဲ့အတွင်းမှာသူမရဲ့အောင်မြင်သွားတဲ့ရှောက်လွှာကိုတင်ပြပေးခဲ့တာကြောင့်ရှမစ်ကျောင်းကိုပြစ်ထားခဲ့တာကြာပြီလို့ပြောပါလိဖိလစ်နဲ့ဆရာဆရာမတွေအားလုံးကလည်းအလန့်တကြားဖြစ်ကုန်ကြပြီးတော့ဟမ်နင်ကအစီအဝေးအခန်းထဲကနေထွက်သွားခဲ့ပါလိဒါပေမဲ့သူဆရာနားနေခန်းဟောင်းကိုဖျက်လျှောက်သွားတဲ့အခါမှာတော့ရှမစ်နဲ့တွေ့လိုက်ရပြီးတူပါကြုံသွားခဲ့ရပါလိသူတို့အောက်ကကျမ်းပြင်ကြီးပွင့်သွားခဲ့ပြီးတော့သူတို့နှစ်ယောက်လုံးကလည်းအောက်အနက်ထဲကိုကျသွားကြပါလိဒီအချိန်မှာဖိလစ်ကအခြေအနေကြောင့်စိတ်ပြက်နေတီးဆဲဖြစ်ပြီးတော့အေလာနဲ့အတူချမစ်ကိုကူရှာပြီးဖို့ငင်းကထွက်သွားခဲ့ပါလိအေလာကရှမစ်ကိုတယောက်တည်းလိုက်ရှာဖို့ကြိုးစားပြီးတော့မြောက်ခန်းကိုလာခဲ့ကလမ်းချင်းလေးတစ်ခုကိုရှာတွေ့ခဲ့ပါလိဒါပေမဲ့သူမကိုမာရီယိုနဲ့အဖွဲ့ကမိသွားခဲ့ပါလိအိမ်မှာဆိုတော့ဖိလစ်ကပြဿနာတွေကိုဒီအတိုင်းတန်းလန်းကြီးမထားခဲ့သင့်ဘူးဆိုတာကိုသဘောပေါက်သွားခဲ့ပြီးတော့အေလာကိုရှာဖို့ကျောင်းကိုပြန်လာခဲ့ပါလိသူကမာရီယိုတို့အဖွဲ့နဲ့တွေ့သွားခဲ့ပြီးတော့ကျောင်းမှာဘာတွေဖြစ်နေတယ်လဲဆိုတာကိုရှင်းပြဖို့ကြိုးစားပါလိအေလာကမာရီယိုရဲ့အိမ်မှာအတန်သွင်းယူခဲ့တဲ့မှတ်တမ်းကိုဖွင့်ပြလိုက်ပြီးကျောင်းကိုပိတ်သိမ်းလိုက်ကလက်ရွေးစင်ကျောင်းတစ်ကျောင်းအဖြစ်ပြောင်းလဲပြီးတော့အထက်တန်းလွှာကလေးတွေကိုတာလက်ခံမဲဆိုတာကိုမာရီယိုဝန်ခံထားကြောင်းကိုပြသပါလိလူကုန်လွှာမိသားစုကမဟုတ်ကြတဲ့ရောဘတ်နဲ့ခရစ်တို့ကစိတ်ပြတ်သွားကြပြီးတော့ဖိလစ်နဲ့အေလာတို့နဲ့ပူးပေါင်းရန်ဆုံးဖြတ်လိုက်ကြပါလိသူတို့ဟာမြောက်ခန်းတက်ကလိုအပ်အပေါက်ကိုတွေ့ရှိသွားကြပြီးတော့အထဲဝင်ကြတော့မယ့်အချိန်မှာမာရီယိုကပြန်ရောက်လာခဲ့ပြီးတော့ပြောင်းနေတဲ့သူ့ရဲ့အဖေကိုစိတ်ပူတာကြောင့်သူတို့နဲ့ပူပေါင်းလာပါလိတကယ်တော့ရှမင်းနဲ့ဟမ်နင်တို့ကအခန်းတစ်ခန်းထဲမှာကြောင်ကြီးတစ်ကောင်နဲ့ပိတ်မိနေကြပြီးတော့ကြောင်ကြီးကသူတို့ကိုရံမှုနေခဲ့ပါလိလိုအပ်အခန်းကပထမဆုံးအနေနဲ့ပထဝီအခန်းကိုဦးတည်ထားပါလိ
ကလေး9ယောက်ကပထဝီဝင်ဆိုင်ရာဗဟေဒီကိုဖြည့်ရှင်းနိုင်လိုက်ကြပြီးတော့နောက်အခန်းရဲ့တခါကလည်းပွင့်သွားခဲ့ပါတယ်နောက်တစ်ခန်းကတော့တင်ရှာခန်းဖြစ်ပြီးနောက်ထပ်တစ်ခါတစ်ချက်ပွင့်စီဖို့အတွက်အားလုံးအတူပုတ်စာတွေကိုတွဲချက်ကြပါတယ်အဲဒီနောက်ပိုက်ကနေတဆင့်ဖိလစ်ကရှမစ်နဲ့ဆက်သွယ်ပြီးတော့ကျောင်းအာနာပိုင်အဖွဲ့မှသူမရဲ့ရှောက်ထားမှုကိစ္စကိုဖြေရှင်းပါတယ်ရှမစ်ကကျောင်းပိတ်ပေါင်တွေမဖြစ်ခင်ဟိုးအရင်ကတည်းကသူမရှောက်ထားခဲ့တာပါလို့ဝန်ခံပါတယ်တင်ရှာပုတ်စာကိုဖြေရှင်းနိုင်ပြီးနောက်ရှမစ်နဲ့ဟမ်နင်တို့ကိုသူတို့ကအောင်မြင်စွာနဲ့ကေတင်နိုင်လိုက်ပြီးတော့ဆီယာနားနေခန်းဟောင်းကိုအားလုံးပြန်လာခဲ့ကြပါတယ်ကျောင်းမပိတ်ပါဘူးလို့ဂတိကဝတ်ပြုကြပြီးနောက်ရှမစ်နဲ့ဟမ်နင်တို့ကမူလရွယ်အစားအတိုင်းပြန်လည်ဖြစ်သွားကြပါတယ်ကျောင်းကိုပြန်လည်စမ်းသစ်ဖွင့်လှစ်ပြီးတော့လိုအပ်တင်ကြားရေးကစားကွင်းကိုလည်းတွေ့ရှိလျက်ပြုပြင်မိုးမှန်ခဲ့ကဖိလစ်ကိုနောက်ဆုံးမှာတော့ကျောင်းကနေတရားဝင်လက်ခံပေးလိုက်ကြပါတယ်ဆက်လက်လေးကလေးဒီမှာပဲဆုံးသက်သွားခဲ့ပါတယ်ကြည့်ရှုပေးကြပရိသတ်များအားလုံးကိုကျေးဇူးတူတင်ရှိပါခင်ဗျာ